မြန်မာပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးတဲ့တင်အကြောင်းအရာကဟူဟမ်မာဆောင်ကြမယ်ဆိုတဲ့ဝူဟန်ခီးတွားဖိတ်ခေါ်တဲ့ပရိုမိုးရှင်းရုပ်သံရိုက်ကူးထုတ်လွှင့်တဲ့တင်ကိုတင်ဆက်ပေးပါမယ်ကိုဗစ်ကာလကြီးကိုကြော်ဖြတ်ပြီးတဲ့နောက်ဝူဟမ်မာခီးတွားအလဲပတ်မြင့်တဲ့ဘိုးပရိုမိုးရှင်းဗီဒီယိုတစ်ခုကိုရိုက်ကူ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုစတင်ကူးစက်ပြန့်နှံ့ရန်ပဟိုချက်ဖြစ်ခဲ့တဲ့မြို့တော်ဝူဟန်ရဲ့ခီးသွားကဏ္ဍမြင့်တင်ပြီးခီးသွားဆွဲဆောင်ဖို့ရန်ယခုလိုပရိုမိုရှင်းဗီဒီယိုတစ်ခုဖန်တီးပြီးတော့အလဲပက်လာရောက်ကြဖို့ဖိတ်ခေါ်လိုက်တာဖြစ်တယ်လို့သိရပါတယ် ကမ္ဘာကရောဂါအဖြစ်သတ်မှတ်ပြီးလူပေါင်းသန်းတဲ့ချီကိုကူးစက်နေတယ်ကိုရိုနာဗိုင်းရပ်စ်ဟာယခုနှစ်အစောပိုင်းမှာကတည်းကတရုတ်ဝူဟန်ကနေစတင်ပြီးတော့ကမ္ဘာအနှံ့နိုင်ငံတွေအများပြားစီကိုကူးစက်ပြန့်နှံ့ဖြစ်ပွားသွားခဲ့တာပါဝူဟန်မှာတော့လအနည်းငယ်အကြာမှာပဲတဖြည်းဖြည်းကူးစက်မှုတွေလျှော့ပါးလာပြီးတဲ့နောက်ပုံမှန်မျိုးပြအခြေအနေကိုပြန်လည်ရောက်ရှိလာပြီးပြည်တွင်းခီးသွားလုပ်ငန်း
Let's meet in Wuhan. Wuhan ma dui jia mei su de. Gao sheng bei ta de you dan fai ha. Diao hu bei bi ne Wuhan miao bia ye. Le ba ki duan le ba chi xia gao ne zao ne gu xia gu ta ra phit ba de. Miao bia ye la ba de ba wen jin. Ya di u du de ba wa. Piao piao shui ni jia de miao ne bi du de. Ki duan sui song ne ni ya re ne. Mian ma la de mo miao dai ji re sa de pian. Mian si ba ta ra phi ki duan sui wen sa se me. ရှုခင်းနေရာတွေကိုထပ်သွင်းရိုက်ကူးခဲ့တာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးရေကင်းစင်သွားလို့လူတိုင်းလာရောက်လက်ပတ်သင့်တယ်။ပျော်ရွှင်စွာခီးသွားနေရအဖြစ်နဲ့ဖော်ထုတ်ထားတဲ့ရုပ်သံဖိုင်ဖြစ်တယ်လို့သိရပါတယ်။ဝူဟန်ရင်းကျေးမှုနဲ့ခီးသွားဖြူရိုရဲ့မီဒီယာပလက်ဖောင်းတစ်ခုမှာမျှဝေထားပြီးတော့ဒါကတရုတ်နိုင်ငံတလွှားကလူတွေခီးသွားတွေကိုခီးသွားဆွဲဆောင်မှာဖြစ်တယ်လို့
ကျွန်တော်တို့နဲ့အတူဝူဟန်ကိုချစ်မြတ်နေကြတဲ့သူတွေဒါကိုကြည့်ရင်တော့ပို့ပြီးတော့နားလည်လာလိမ့်မယ်လို့မျှော်လင့်ပါတယ်။ဝူဟန်မှာဆောင်ကြဖို့စောင့်မျှော်နေပါတယ်လို့ခီးသွန်းအနာပိုင်းကဝီဘိုဆိုရှယ်ပလက်ဖောင်းပေါ်ရေးသားထားပါတယ်။ ပြီးခဲ့တဲ့ဆွမ်လာတုန်းကတယ်လီဂရက်ရဲ့သတင်းရေးသားဖော်ပြချက်ထဲမှာဆိုရင်လေကူးစက်ရောဂါဖြစ်ပွားမှုနဲ့အမောင်းကဘာခီးသွားလုပ်ငန်းလို့သိထားကြတဲ့ဝူဟန်ကိုခီးသွားအလဲပတ်တွေများစွာတောရောက်လဲပတ်ခဲ့ကြပြီးဖြစ်တယ်လို့လည်းသိရပါတယ်။ ဒီမျိုးပြကအမောင်းကဘာခီးသွားနေရာအဖြစ်နဲ့ပေါ်ပူလာဖြစ်လာခဲ့ပါတယ်။အမောင်းကဘာခီးသွားဆိုတဲ့အတုံးနှုံးဟာဆိုရင်ချာနိုဘိုင်းနျူကလီးယားစက်ရုံပတ်ကွဲတဲ့နေရာကနေပထမကဘာစစ်ဖြစ်ပွားခဲ့တဲ့အမှတ်တရနေရာတွေကိုတုံးနှုံးထားတာဖြစ်ပြီးလူသေဆုံးမှုတွေနဲ့ကြောက်လန့်ဖွယ်ရာကောင်းတဲ့အဖြစ်အပျက်တွေဖြစ်ပျက်ခဲ့မှုတဲ့နေရာတွေနဲ့ဆက်ဆက်နေတဲ့နေရာတွေဖြစ်တယ်လို့
Yo Chan Soduga, Jama Edima, Bari Pipia Nidale Surago, teaching Gavare. Now be Faresca, Jamasigo, Balo Tayamu Shile Surago, teaching Lovalo, Piopia Cabiro, Dumaga, Bigger Septimala Ronga, Uhango Doyo Lepe Lila Kerale Pipare. Wall Street Channel ye YouTube တဲ့ င်း ဆက်မျက်နှာပေါ်က တရုတ် နိုင်ငံ ရဲ့ ခီး သွွား လဲပတ်စရာ နေရာ အစ်တစ် တစ်ခု ဖြစ် လာတဲ့ ဝူဟန် မြို့ အကြောင်း ကို ရိုက်ကူး တင်ဆက်မှု ထဲမှာ ဆိုရင် ဝူဟန် မြို့ ကို သွား ရောက် နေတဲ့ ခီး သွွား ဝမ်ဂျိုယန် ဆိုတဲ့ အမျိုးသား တဦးက ဝူဟန် က တကယ် ကို သူရဲ ကောင်း မြို့ ပါပဲ ဝူဟန် မှာ ရှိတဲ့ လူတွေ က လည်း တာမန် ထက် ကို ထူး ခဲ့တဲ့ ပြည်သူ တွေ ပါ ဝူဟန် က အလုံးကြုံဆုံး နေရာ ဖြစ် ကောင်း ဖြစ် နိုင် ပါတယ် ကျွန်တော် ဂုဏ်ယူ ပါတယ် လို့ ဆို ပါတယ် Now, Piro, Wuhan ga, Lu a pi pian pi pi si ga ni de gazagui, Happy Valley ga, winner and notami, DINGO ga, tomorrow gazagui te ga, gazagui tango niari alongo po tat tabare, Kito alepago, tain tabo luvare, Now, Piro, Nakonsi re desin yame, Kakakoa niame, di si ga ni to tabare lu shin ya gevare. Lubang set the Nitaya Murole Pika, Mata Demi La Nengega Satemi, or Pirin Kito Longane, Yale Pule Big Abbey, Deniane Denia, a Bampi Kito La Nitare Dure, and Yabia Shire Lu Diabare.